အားလုံးပဲမင်္ဂလာပါအင်းကြီး education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း1ရဲ့ lesson-21 ပဲဖြစ်ပါတယ်ပု္ပ္ပာနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါအရင် lesson နေ့မှာပု္ပ္ပာနံပါတ်3မှာနံပါတ်ကာကြီးခါခွေကားငယ်ကာကြီးပု္ပ္ပာတွေကိုသင်ကြားခဲ့ပြီးပါပြီယနေ့ lesson မှာတော့နံပါတ်5နဲ့နံပါတ်စာလုံးကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်5 4.5 plus minus 9.5 လို့ပေးထားပါတယ်ဒါကိုဆရာတို့ကဂုဏ်တက်တိ2မျိုးကိုအသုံးပြုပြီးတော့ဖြည့်ရှင်းပေးရမှာပဲဖြစ်ပါတယ်အပေါင်းပြောင်းမြန်ဂုဏ်တက်တိနဲ့အပေါင်းဖက်ဆက်ရဂုဏ်တက်တိကိုအသုံးပြုပြီးတော့ဖြည့်ရှင်းပေးရမှာပဲဖြစ်ပါတယ်တန်ဖိုးများတာကိုခွဲပါမယ်ဆရာတို့ 9.5 ကိုခွဲတဲ့အခါမှာ 4.5 ပါအောင်ခွဲပေးမှာပဲဖြစ်ပါတယ်ရှေ့ကိန်းတန်ဖိုးဒီ 4.5 ပါလက္ခဏာက plus ပါနောက်ကိန်းကိုဆရာတို့ခွင့်ခတ်ပေးပါမယ် 9.5 ကိုခွဲတဲ့အခါမှာ minus 4.5 ပါအောင်ခွဲပါမယ်လက္ခဏာက plus ပါနောက်ကိန်းတန်ဖိုးဒီ minus 5 ပဲဖြစ်ပါတယ်ဒါဒီဆရာတို့ကဖက်ဆက်ရဂုဏ်တက်တိပါနောက်နှလုံးခွင့်ခတ်ရှေ့ကလာဖက်ဆက်ပါဒါဆိုရင်ဆရာတို့ကနောက်တစ်ဆင့်မှာပြန်သုံးပေးရမှာဒီရှေ့နှလုံးခွင့်ခတ်နောက်ကလာဖက်ဆက်ပဲဖြစ်ပါတယ်ရှေ့ကိန်းနှလုံးကိုခွင့်ခတ်ပေးပါမယ်ရှေ့ကိန်းနှလုံးဒီဆရာတို့က 4.5 plus minus 4.5 ပဲဖြစ်ပါတယ်နောက်ကိန်းတန်ဖိုးဒီ minus 5 ပါခွင်းထဲကကိန်းကိုရှင်းလိုက်ပါမယ်0ပဲဖြစ်ပါတယ်လက္ခဏာက plus ပါနောက်ကိန်းဒီ minus 5 ပါ0 minus 5ရှင်းရရှိလာတော့တန်ဖိုးဒီ minus 5 ပဲဖြစ်ပါတယ်နံပါတ်စာလုံး 2.1.4 plus minus 3.4 လို့ပေးထားပါတယ်ကိန်းရောကိုအပိုင်းကိန်းပြောင်းပါမယ်4 2 8ပါ1နဲ့ပေါင်းပါမယ် 9.4 ပဲဖြစ်ပါတယ်လက္ခဏာ plus ပါကိန်းရောကိုအပိုင်းကိန်းပြောင်းပါမယ်လက္ခဏာဒီ minus က minus ပါ4 3 12ပါ3ပေါင်းပါမယ် 50/4 ပဲဖြစ်ပါတယ်ဒါကိုဆရာတို့ဆက်လက်ဖြည့်ရှင်းပေးပါမယ်ဖြည့်ရှင်းတဲ့အခါမှာပထမကိန်းကိုခွဲမလားဒုတိယကိန်းကိုခွဲမလားကြည့်တဲ့အခါမှာဒုတိယကိန်းကိုခွဲပါမယ်ဒုတိယကိန်းကိုခွဲတဲ့အခါမှာ 9.4 ပါအောင်ခွဲပေးမှာပဲဖြစ်ပါတယ်ရှေ့ကိန်းတန်ဖိုးဒီ 9.4 ပါလက္ခဏာက plus ပါခွဲမဲ့ကိန်းနှလုံးကိုခွင့်ခတ်ပေးပါမယ် minus 9.4 plus minus ဆရာတို့က15ရရင် 6/4 ပဲဖြစ်ပါတယ်နောက်နှလုံးခွင့်ခတ်ရှေ့ကလာဖက်ဆက်ပါဒါကိုဆရာတို့ကပြန်လည်ပြုပြင်ပေးပါမယ်ရှေ့နှလုံးခွင့်ခတ်နောက်ကလာဖက်ဆက်ခြင်းပြုလုပ်ပေးပါမယ်ရှေ့နှလုံးခွင့်ခတ်ပါမယ် 9.4 plus minus 9.4 ပဲဖြစ်ပါတယ်လက္ခဏာက plus ပါနောက်ကိန်းတန်ဖိုးဒီ minus 3/2 ပဲဖြစ်ပါတယ်ဆရာတို့ကခြေလို့ရပါတယ်2 2 4ပါ2 3 6ပါခွင်းထဲကကိန်းကိုရှင်းလို့ရရှိလာတော့တန်ဖိုးဒီ0ပဲဖြစ်ပါတယ်လက္ခဏာက plus ပါနောက်ကိန်းတန်ဖိုးဒီ minus 3/2 ပဲဖြစ်ပါတယ်0 minus 3/2 ရှင်းလိုက်ရင်ရရှိလာတော့တန်ဖိုးဒီ minus 3/2 ပါဒါကိုဆရာတို့က miss number ကိန်းရောပြောင်းပါမယ်လက္ခဏာက minus ပါ2 2 ပါအကျွင်းဒီ1ပဲဖြစ်ပါတယ်ပိုင်းခြေတန်ဖိုးဒီ2ပဲဖြစ်ပါတယ်ရရှိလာတော့တန်ဖိုးဒီ minus 1 1/2 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပု္ပ္ပာနံပါတ်3ရဲ့နောက်ဆုံးပု္ပ္ပာ2ပုဒ်ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ